미혼, 기혼, 약혼, 청혼, 결혼, 이혼. ဒီနေ့မှာတော့ဒီဟွန်းဆိုတဲ့စကားလုံးလေးပါဝင်တဲ့အသုံးအနှုန်း6မျိုးကိုနှိုင်းယှဉ်လေ့လာတော့မှာဖြစ်ပါတယ်။ဗုဒ္ဓတလည်းရပြီးတော့အရန်လဲစိတ်ဝင်စားဖို့ကောင်းတာမို့여러분တို့အဆုံးထိကြည့်ပေးပါ။ 그럼 시작. ပထမဆုံးတစ်ခုက청혼. 청혼ဆိုတာကလက်ထပ်ခွင့်တောင်းသည် propose လုပ်သည်ပေါ့နော်။စကားပြောတွေမှာဘယ်လိုလေးသုံးမလဲ။ 그는 바닷가에서 반지를 꺼내 여자친구에게 청혼했다. သူကပင်လယ်ကမ်းခြေမှာလက်စွပ်လေးကိုထုတ်ပြီးတော့ကောင်မလေးကိုလက်ထပ်ခွင့်တောင်းခဲ့တယ်။သူက청혼하다ဆိုပြီးတော့ကရိယာအနေနဲ့လဲသုံးတယ်ပေါ့နော်။ 요즘은 여자도 남자에게 먼저 청혼하기도 한다. အခုခေတ်မှာကောင်မလေးကကောင်လေးကိုအရင် propose လုပ်တာတွေလည်းရှိကြတယ်။ 드라마에서 남 주인공의 청혼 장면이 감동적이었다. ဒရာမာထဲမှာဒီတရုတ်ဆောင်မင်းသားရဲ့ propose လုပ်တဲ့ဇာတ်ဝင်ခန်းကအရန်ကိုမဟတ်ထိစေခဲ့တယ်။ဂမ်တုံချုပ်ပြောတာအရန်ကိုရင်ထဲကိုထိသွားစေခဲ့တယ်။နောက်တစ်ခုက약혼. 약혼ဆိုတာ결혼을 약속한 상태. သူကစေ့စပ်တာပေါ့နော်။စကားပြောတွေမှာသုံးပြမယ်။두 사람은 부모님의 허락을 받고 약혼식을 했다. သူတို့နှစ်ယောက်ကမိဘတွေရဲ့ခွင့်ပြုချက်ကိုယူပြီးတော့စေ့စပ်ပွဲလေးလုပ်ခဲ့တယ်။그녀는 아직 학생이라서 약혼만 하고 몇 년 뒤에 결혼하기로 했다. အဲ့ကောင်မလေးကအခုထိចောင်းသူပဲဆိုတော့အရင်ဆုံးစေ့စပ်ထားပြီးတော့နှစ်နည်းနည်းကြာတဲ့ခါကျမှလက်ထပ်ဖို့လုပ်ထားတယ်။ 약혼을 했지만 결혼 날짜는 아직 정하지 않았다. စေ့စပ်တာတော့လုပ်ထားပေမဲ့လက်ထပ်ဖို့ရက်စွဲရတော့အခုထိမတတ်မရသေးဘူး။နောက်ထပ်ကတော့결혼. သူကအိမ်အောင်ပြုသည်လက်ထပ်သည်။ 우리는 내년에 결혼식을 올릴 예정이다. ကျမတို့နောက်နှစ်လက်ထပ်ပွဲလေးလုပ်ဖို့စီစဉ်ထားပါတယ်။ 그는 20살에 너무 일찍 결혼을 했다. သူကအသက်20အရွယ်မှာနည်းနည်းစောစောလေးအိမ်ထောင်ပြုခဲ့တယ်။ 한국에서는 전통적으로 가을에 결혼을 많이 한다. ကိုရီးယားနိုင်ငံမှာဆိုရင်သူတို့ရဲ့ရိုးရာဓလေ့အရာပေါ့နော်။စောင်းဥရာသီလောက်မှာလက်ထပ်ပွဲတွေအများကြီးလုပ်ကြတယ်။နောက်တစ်ခုက이혼. သူကတော့ကွာရှင်းသည်ပေါ့နော်။그 부부는 성격 차이로 결국 이혼했다. အဲ့ဒီလင်မယားကနောက်ဆုံးကွာရှင်းလိုက်တယ်ပေါ့နော်။ဘာကြောင့်လဲဆိုရင်성격 차이 အချင်းစရိုက်ကွာခြားတဲ့အတွက်ကြောင့်မလို့아이 때문에 쉽게 이혼을 결정하지 못했다. ကလေးအတွက်ကြောင့်မို့လို့လွယ်နဲ့ကွာရှင်းဖို့မဆုံးဖြတ်နိုင်ခဲ့ဘူး။ 요즘 사회에서 이혼은 드문 일이 아니다. အခုခေတ်ဒီလူတိုင်ဝိုင်းမှာကွာရှင်းနေဆိုတာကရှားပါတဲ့ကိစ္စမဟုတ်တော့ဘူးဖြစ်ခဲ့တဲ့ကိစ္စမဟုတ်တော့ဘူးဖြစ်နေကြလို့ဖြစ်နေပြီပေါ့နော်။နောက်ထပ်ကတော့미혼. 미혼ဆိုတာ 아직 결혼하지 않은 상태. အခုထိလက်မထပ်ရသေးတဲ့လူပြိုအပြိုပေါ့နော်။ 저는 아직 미혼입니다. ကျမအခုထိအပြိုဖြစ်ပါတယ်အိမ်တော်မပြိုရသေးပါဘူးပေါ့။제 친구는 30살인데 미혼이에요. ကျမတငယ်ချင်းကအသက်30ဆိုပေမဲ့အခုထိအပြိုပါအိမ်ထောင်မပြိုရသေးဘူးပေါ့နော်။그는 미혼이라서 혼자 살고 있습니다. သူကဒီအိမ်တောင်တယ်မဟုတ်တဲ့အတွက်ကြောင့်အပြိုလူပြိုဖြစ်တဲ့အတွက်ကြောင့်တယောက်တည်းနေပါတယ်။그녀는 30이 넘어지만 아직 미혼이다. အဲ့ဒီမျိုးသမီးကအသက်30ကျော်သွားပေမဲ့လည်းအခုထိအပြိုကြီးပါပဲ။နောက်ဆုံးတစ်ခုကတော့기혼. သူကတော့ 이미 결혼한 상태. လက်ထပ်ထားတဲ့အနေအထားအိမ်ထောင်တယ်ကိုပြောချင်တာနော်။제 언니는 기혼입니다. ကျမရဲ့အမကတော့အိမ်ထောင်တယ်ဖြစ်ပါတယ်။ 그는 아이가 둘 있는 기혼 남성입니다. သူကတော့ကလေး2ယောက်ရှိတဲ့အိမ်ထောင်တဲ့အမျိုးသားဖြစ်ပါတယ်။ 저는 기혼이라 가족과 함께 삽니다. ကျမကအိမ်ထောင်တယ်ဖြစ်တဲ့အတွက်ကြောင့်မိသားစုနဲ့အတူနေပါတယ်။ 그는 기혼으로서 가족을 책임지고 있다. သူကအိမ်ထောင်တဲ့ဘဝနဲ့မိသားစုကိုတာဝန်ယူပါတယ်။ 회사에서는 기혼 사원들에게 특별 휴가를 준다.
ကုမ္ပဏီတွေမှာအိမ်ထောင်တဲ့ဝန်ထမ်းတွေအတွက်အထူးဘယ်လိုပြောမလဲယူကာဆိုနားရက်ပေါ့နော်အဲ့လိုမျိုးပေးပါတယ်တဲ့ 그럼 여러분은 결혼했어요? 기혼이에요? 아니면 아직 결혼하지 않은 미혼이에요? 소야는 아직 미혼입니다. 결혼 생각 하나도 없습니다. 여러분은 어떻게 생각하세요? 아직 미혼이라면 결혼하고 싶어요? 댓글에 달아주세요.